ဒီမှာလွတ်လပ်ရေးကြိုးပမ်းစဉ်ကဒေသတာသူအဖြစ်ပါဝင်ခဲ့သူစာရေးဆရာကြီးဝမ်အိုဝမ်ကျော်ဝင်းမောင်ဟာစတေမာလာ 101 1946ခုနှစ်ဗမာပြည်ကွန်မြူနစ်ပါတီကွဲတဲ့အချိန်မှာတခင်ဆိုးဦးဆောင်တဲ့အလန်နီကွန်မြူနစ်ပါတီဝင်ဖြစ်ခဲ့ပြီးတော့ခိုခဲ့ပါတယ်သူဟာတော်လှန်ရေးကောင်စီအာဏာသိမ်းတဲ့1961ခုနှစ်မှာအဖမ်းခံခဲ့ရပါတယ်စာရေးဆရာဝမ်အိုဝမ်ကျော်ဝင်းမောင်ဟာလွတ်လပ်ရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့အတွက်လွတ်လပ်ရေးမော်ကွန်းဝင်ဒုတိယအဆင့်နိုင်ငံကုန်ရေးဒုတိယအဆင့်စုတွေချီးမြ
ဒီကပေါင်းရဲ့တကယ်တောင်းဝင်ကြီးခဲ့တယ်ဒီတော့လည်းနိုင်ငံတော်ကတတိကတာဘုံကြရတယ်ရှိတယ်ဒါသူရဲ့အတိုင်းဝင်ဆိုပုံသိသူရဲ့စွန့်လို့မှုကတော့ဒီပါဘယ်တော့မှကျွန်တော်နဲ့တွေ့ကြုံခဲ့ရတယ်အတုံးမှဒီပါတောင်းဆိုဘယ်တော့မှမရှိခဲ့အများရန်သူကပေးဆက်မှုပဲရှိတယ်ဆရာကြီးဟာ 101 ကျောင်းဝင်းမောင်အမိနဲ့101နဲ့မြန်မာမျိုးအုပ်တော်လိုင်းရေးစပန်ဖက်စစ်တော်လိုင်းရေးလေထီးသမားများမြမအာဇာနည်ခေါင်းဆောင်ဆရာကြီးဦးရာဇတ်နေချက်တော်လိုင်းရေးတို့စားတဲ့စာအုပ်တွေရေးသားခဲ့ပါတယ်ဒီတော့ဒီတဲ့ကျွန်မတို့ရဲ့ဒါမှမဟုတ်ဒီရဲ့မြန်မာနိုင်ငံလူမျိုးပေါင်းစုစည်းရဲ့မြန်မာနိုင်ငံဘာသာပေါင်းစုံအေးအေးညံ့နေတဲ့ဖြစ်ရဲ့နိုင်ငံတစ်ခုဖြစ်ရအောင်
လုံခဲ့တဲ့လတွေကစာရေးဆရာကြီးဝမ်လိုဝမ်ကျော်ဝင်းမောင်ဟာကျမ်းမာရေးချုပ်ရင်းလာပြီးစေယုံတက်ခဲ့ရပါတယ်။2024ခုနှစ်စက်တင်ဘာလ23ရက်နေ့မှာပဲကွယ်လွန်သွားခဲ့ပါတယ်။စာရေးဆရာကြီးဝမ်လိုဝမ်ကျော်ဝင်းမောင်ရဲ့ဂျန်နယ်ယုတ်ကလပ်ကိုအစ္စလာမ်ဘာသာထုံးလန်းစင်လာကြစက်တင်ဘာလ20ရက်နေ့မိုးလင်း3နာရီမှာတန်လျင်မြို့ကသူတော်စင်ဗိမာန်မှာတချို့ခဲ့ပါတယ်။သူရဲ့ဇာပန
ဒီနေ့ကတော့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